စက်တင်ဘာ2ရက်ဗုဒ္ဓဟူးမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမမြန်မာနိုင်ငံမှာမနေ့ကကိုဗစ် -19 နမူနာ 2,000 ကျော်မှာပိုးတွေ့သူ38ယောက်ရှိခဲ့ပြီးမနေ့ပိုင်းကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်အရ5ယောက်နဲ့ညပိုင်းမှာ32ယောက်တို့ပါဝင်ပါတယ်မနေ့နေ့လည်းထုတ်ပြန်ချက်အရနေပြည်တော်ပုပ္ပသီရီကရုရှားပြန်တပ်မတော်ဝန်ထမ်းတယောက်ပါဝင်ပြီးရန်ကုန်ပဇွန်တော်က2ယောက်အပြင်ရခိုင်ကိုပြီးခဲ့တဲ့ရက်ပိုင်းကသွားထားတဲ့ပဲခူးတိုင်းပထောင်မြို့နယ်က1ယောက်နဲ့ပုံနှကျွန်းကပြန်လာတဲ့မကွေးကအမျိုးသား1ယောက်တို့ဖြစ်ပါတယ်ညပိုင်းထုတ်ပြန်ချက်ပါ32ယောက်နဲ့ရန်ကုန်တိုင်းက15ယောက်ပါဝင်ပြီးလှိုင်မြို့နယ်က3ယောက်နဲ့အများဆုံးဖြစ်ပါတယ်အဲ့ဒီ3ယောက်နဲ့ဘရင်အောင်လေးလန်းနဲ့ပါရမီလန်းတို့ကတယောက်စီနဲ့စစ်ကြောရေးနဲ့တက်ခွေစခန်းကတယောက်လို့လှိုင်မြုပ်နယ်လွတ်တော်အမတ်ကသူ့ Facebook မှာရေးသားထားတာကြောင့်စောင့်ကြည့်လူနာတွေတဲကတပ်မတော်ဝန်ထမ်းတယောက်ပါလာပွဲရှိပါရယ်ဒါအပြင်ဩဂုတ်လ31ရက်နေ့ညကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်စာရင်းအပါ65ယောက်နဲ့25ယောက်ဟာရန်ကုန်တိုင်းသိုးနာပေါ်ဆန်းမွေးလန်းကဩဂုတ်၂၈ရက်နေ့ကပိုးတွေ့လူနာ995တယောက်ထဲကတဆင့်ကူးစက်သူတွေဖြစ်ပါတယ်။အခုလိုရန်ကုန်တိုင်းအတွင်းမှာပိုးတွေ့လူနာအရေအတွက်တိုးလာတာကြောင့်မြို့နယ်9ခုကိုအိမ်တွင်းမှာပဲနေထိုင်ရေးအစီအစဉ်ချမှတ်လိုက်ပြီးဖြစ်ပါတယ်။အဲဒီမြို့နယ်9ခုကတော့ပိုးတွေ့လူနာအများဆုံးတည်ရှိရာလှိုင်းတင်ငန်းကျွန်းမင်္ဂလာတုံမြောက်ဩကလာအင်းစိန်ပဇွန်တောင်နဲ့တာဂေတာတို့ဖြစ်ကြပါတယ်။အိမ်တွင်းနေထိုင်ရေးတားမြစ်ချက်တွေနဲ့အညီရက်ကွက်အတွင်းဝင်ထွက်ခွင့်မပြုဖို့နဲ့ရေးပေါ်ကိစ္စဆိုရင်သက်ဆိုင်ရာအုပ်ချုပ်ရေးမှုယုံခွင့်ပြုချက်ရယူဖို့ညွှန်ကြားချက်ပါရှိပြီးစက်တင်ဘာ2ရက်ဒီနေ့မနက်ကစပြီးအဲ့ဒီထုတ်ပြန်ချက်အသက်ဝင်တော့မှာဖြစ်ပါတယ်။မင်းညာကကျန်းမာရေးဝန်ကြီးဌာနပိုးတွေ့လူနာစီးရင်မှာရခိုင်ပြည်နယ်ပုံနှကျွန်းက3ယောက်ကြောက်ဖြူ1ယောက်ပါဝင်တာကြောင့်ရခိုင်ကပိုးတွေ့လူနာအရေးအတွက်အများအပြားရော့ချသွားတာတွေ့ရပြီးဝေါ်မျိုးက9ယောက်နဲ့မော်လမြိုင်က10ယောက်အထိပါဝင်လာကအဲ့ဒီ10ယောက်ထဲမှာ2ယောက်ကစေတနာဝန်ထမ်းတွေဖြစ်ပါတယ်မြန်မာနိုင်ငံမှာမနေ့ညကအထိပိုးတွေ့လူနာပေါင်း919ယောက်ရှိပြီးနှစ်ကြိမ်ဆက်တိုက်ပိုးမတွေ့တော့တဲ့သူ3ယောက်တိုးလာလို့ကုသမှုခံယူရင်နေပြန်ကောင်းသူပေါင်းလည်း358ယောက်ရှိပါတယ်တမြန်နေ့ကပိုးတွေ့သူ95ယောက်စင်းမှာပါတဲ့လူနာအမှတ် 815 နေရက်မောင်တော်လို့ဖော်ပြထားသူဟာအေယာဝရီတိုင်းကြံခဲမှာလူဝင်မှုကြီးကြပ်ရေးဥပဒေအရဖမ်းမိထားသူ42ယောက်ကိုစစ်ဆေးကြည့်ရာကပိုးတွေ့သူဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်အရဘင်္ဂလားဒေ့ရှ်ကိုခရီးသွားထားတဲ့ရာဇဝင်ရှိသူတယောက်လည်းဖြစ်ပါတယ်။မနေ့ကအထိရခိုင်ပြည်နယ်အတွင်းပိုးတွေ့လူနာ400နီးပါးရှိလာရာမှာအများဆုံးဖြစ်တဲ့စစ်တွေကလူနာ200ကျော်အနက်2ယောက်ကိုအရေးပေါ်အထူးကြမ်းမတ်ခံနဲ့ပို့ဆောင်ကူတာခဲ့ရပါတယ်။ဘာကြောင့်မလဲ။သူတို့ရဲ့လက်ရှိအခြေအနေဘယ်လိုရှိပါသလဲ။စစ်တွေကလူနာ200ကျော်အနက်အခုလိုအထူးကယူဆိုင်ကုသပေးနေရသူဘယ်နှယောက်ရှိနေပါသလဲဒါရီကိုရခိုင်အခြေဆိုင် BBC သတင်းတောက်ကိုမြင့်လွင်ကစစ်တွေဆေးရုံအုပ်ကြီးဒေါက်တာဇော်လွင်ကိုမေးမြန်းထားပါတယ်တယောက်ကစီဂျူနဲ့ပေါ့နော်အသက်60လနှစ်အမျိုးသမီးပေါ့နောက်တယောက်ကတော့အသက်55နှစ်အမျိုးသားသူတို့ကတော့အောက်ဆီဂျင် SPO2 ခေါ်တာပေါ့အောက်ဆီဂျင်နည်းတဲ့အတွက်ကျွန်တော်တို့ကICU ကပေးအောင်ဆိုအစီအရထည့်တာပေါ့ထည့်တော့အသက်ရှူဆက်တော့တင်စရာမလိုဘူးပေါ့နော်အဲအောက်ဆီဂျင်ပေးတဲ့တော့ဒါဟိုကောင်းတယ်ပေါ့အဲကောင်းတဲ့တွေ့ကျွန်တော်တို့ကအဲဒီညနေမှာပဲကျွန်တော်တို့ကဒီပုံမှန်လူနာဆောင်ကိုကျွန်တော်ပြန်ပို့လိုက်ပါတယ်အဲ့တော့ SV ထဲမျက်ရောက်မှာဒါကျမကြီးကောင်းပါတယ်ပေါ့နော်အဲ့ဒီမျက်ရောက်ကပေါ့နော်ဟိုတနေ့ကရေးပေါ်ကူတက်ခဲ့ရတဲ့ဒီ3ယောက်ထဲကပါလာခင်ဗျာတော့တော်ရတယောက်ပေါ့သွားပါတယ်အားလုံးဒီနေ့ဆိုရင်ကျွန်တော်တို့ဒီမှာစစ်ပြေးစင်းဝင်ကြီးမှာ168ယောက်တင်တာတို့တင်တဲ့ကြောင့်မှာ39ယောက်အကုန်လုံးမဟုတ်ကိုဗစ်နဲ့209ယောက်ပေါ့။209ယောက်မှာပုံမှန်နဲ့ဆိုင်ရင်နည်းနည်းအဲခရီးဆိုင်ပြတာကကျွန်တော်ဒီ၄ယောက်ရှိတယ်ပေါ့နော်။အဲ့ဒီ၄ယောက်ကပေါ့နော်ဒီကိုဗစ်ပိုးကြောင့်ဒီလိုမျိုးဖြစ်ရတယ်လို့ပြောလို့ရနိုင်မလားခင်ဗျ။အဲလက်ရှိကတော့ဘယ်လိုလဲဒီယောဂါတွေရှိပြီးသားဆိုတော့ဒီကိုဗစ်မဖြစ်နဲ့စီဂျိုသမားဆိုရင်ဒါစီဂျိုဈေးထိုးရတယ်။အဲပုံမှန်ယောဂါတွေကကုပေးနေရတာပေါ့။အဲတော်တော်လေးပဲခုနကပြောလို့ပေါ့ဒီအဆင်ပြေထည့်ပြီးတော့အောက်ဆီဂျင်ပေးလိုက်တဲ့အခါမှာဟိုပြန်ကောင်းသွားတယ်ဆိုတော့နော်ဒါကကိုဗစ်ကြောင့်မလို့ဆိုးစီတဲ့ဟာလူတိုင်းပြောခက်ခဲတယ်ပေါ့နော်အဲကိုဗစ်ဒီပုံမှန်လူတယောက်မှာဆိုတော့ကျွန်တော်တို့ကိုကံကကောင်းတဲ့လူနဲ့မကောင်းတဲ့လူနဲ့ဆိုတော့ဒါကောင်းတဲ့လူကတော့ယောဂရဲ့တန်ကိုခံနိုင်ရရှိမယ်မကောင်းတဲ့လူကတော့ခံနိုင်ရနေတယ်ပေါ့အဲသူတို့ကတော့ပုံမှန်နဲ့ဆိုင်ရင်ငါတို့ကယောဂရှိပြီးသားဖြစ်တဲ့အတွက်ခံနိုင်ရနေတယ်နေတဲ့အတွက်ကျွန်တော်တို့ကပိုကူးဆက်ဖို့လိုတယ်လိုတဲ့အတွက်အဲ့ကူးဆက်ဖို့လိုတဲ့ဟာကိုကျွန်တော်တို့ကဖြည့်ဆည်းပေးပြီးတော့ကူးတက်လိုက်တဲ့အတွက်ဒါပုံမှန်အနေထားကိုပြန်ရောက်သွားတယ်လို့ပြောလို့ရပါတယ်ICU ထဲမှာသူတို့ကုသခဲ့ရတဲ့အခါမှာပေါ့နော်ဟိုအခက်အခဲတွေပါလေရှိခဲ့လားခင်ဗျာသူတို့အဲအဲ့ဒါတော့မရှိပါဘူးမရှိဆိုတော့ကျွန်တော်တို့ကဒီလိုလေဒီမှာ
ဘရိုနီယာဆံဝင်တွေမှာမိဈေးဆံဝင်တွေ၃ယောက်ပါတယ်ကျွန်တော်ဒီမှာလည်းမိဈေးက၃ယောက်ရှိတယ်ပေါ့အခုလိုဖြစ်တဲ့အချိန်မှာကျွန်တော်တို့ဂျမန်နဲ့အာဇာဝင်ကြီးဌာနကုသရေးဥစည်းဒနာနဲ့လိုအပ်တဲ့ဒီအသက်ရှူစက်တွေပေါ့နော်ဘန်ဒရီတာတို့ဒီလိုအပ်တဲ့ပစ္စည်းတွေကိုဟိုဖြည့်ဆည်းပေးတဲ့အတွက်ကျွန်တော်တို့ကလည်းအဲ့ဒါကိုဒီအခုထပ်မံပြီးတော့ကျွန်တော်တို့ကဟိုတက်ဆင်တဲ့အတွက်ဒါပေါ့တကယ်လို့ဒီ ICU ထည့်ပြီးတော့ဒီဘန်ဒရီတာပေါ့အသက်ရှူစက်ကိုတင်ရမယ့်အနေအထားပြင်လဲကျွန်တော်တို့ကတင်ပြီးတော့ကုပေးနိုင်တဲ့အနေအထားဒါရှိတယ်ပေါ့နော်ဒီအောက်ဆီဂျင်ပေးပြီးတော့စောက်ကြည့်လိုက်တဲ့အခါမှာဒါယောဂကောင်းတဲ့အတွက်ပေါ့နော်ဒါအသက်ရှူစက်တင်စားမလိုပဲနဲ့ဒီ ICU ကနေပြန်ထုတ်ပြီးတော့ပုံမှန်အခန်းမှာပဲပြန်လည်ကုသလို့ရတဲ့အနေအထားဒီဒါကောင်းမွန်သွားတယ်ပေါ့နော်ကျွန်တော်တို့က ICU ထဲမှာတရက်ကြော်ကြော်လောက်ကျွန်တော်တို့ကဒါထားပြီးတော့ကုပေးလိုက်တဲ့အနေအထားတစ်ခုပေါ့နော်ကိုလက်ရှိလူနာနေရာရော်တဲ့မှာဒီလိုမျိုးနောက်တက်ဖြစ်လာနိုင်တဲ့အနေအထားရှိနေတဲ့လူနာတွေစိုးရင်ရတဲ့လူနာတွေများရှိလားခင်ဗျအဲအဲ့လိုစိုးရတာမျိုးတော့မရှိဘူးဟိုအခုလက်ရှိပို့တွေ့ထားတဲ့လူနာတွေထဲမှာဒီအသက်80ရော်တော့90ရော်တော့လည်းပါတယ်ဆိုတော့เนาะအဲ့ဒီလူတွေအတွက်ကရောဘယ်လိုအနေအထားမျိုးရှိပါသလဲအဲအဲ့လူတွေကကန်ကောင်းဆိုတော့လည်းကောင်းနေတယ်ဗျအသက်90နှစ်နှစ်အဲတယောက်ပါတယ်နောက်အသက်83နှစ်အဲ့လူတွေပါတယ်ဒီလက်ရှိမှာပေါ့နော်ဒီကုသပေးနေတဲ့ဒီလူနာတွေထဲမှာနမ်းမရတာတော့ဘာတော့ကနေပြီးတော့ပို့ပို့ကောင်းမွန်လာတဲ့အနေအထားမျိုးရှိနေတယ်။အဲ့ဒါရှိတယ်။အဲ့ဒါရှိတယ်ညောက်ရှိလေကြ။အဲ့ဒါရှိတယ်ဗျ။အဲ့တချို့ဇင်ဝင်ဒါသူတို့ပြောကြပါလေ။နော်တကယ်တော့ဆိုတော့ဒါအဲဇင်ဝင်မရောက်ခင်မှာနမ်းမရဘူး။ရောက်ကစားလည်းနမ်းမရသေးဘူး။အဲ3ရက်အတွင်းလောက်ကြာတဲ့ခါကျတော့ဟာတော်တော်ကောင်းလာပြီ။အနက်မရသွားပြီစပြပေါ့နော်ဒါမျိုးတွေအဲဆိုပေကျွန်တော်ကတော့ယောဂလက္ခဏာရှိပြီမဲ့ဒီဟာတရားအချင်းတူတွင်းမှနေကိုဒါပြန်လေကောင်းမွန်နေအနေအထားတွေကျွန်တော်ဒါတွေးရှိရပါတယ်။တခါရန်ကုန်မြို့ကစမ်းသပ်ပိုးတွေ့ရသူတွေအနေနဲ့ဩဂတ်လ31ရက်နေ့ညကပိုးတွေ့ရှိပြီးစက်တင်ဘာ1ရက်နေ့လယ်ပိုင်းထုတ်ပြန်ချက်မှာပါတဲ့သင်္ကန်းကျွန်းမြို့နယ်ကပြည်တွင်းကူးစက်မှု3ရောင်းနဲ့ပတ်သက်လို့ BBC သတင်းတောင်မတ်အိမ်ခိုင်ဦးကသင်္ကန်းကျွန်းမြို့နယ်ကအထူးရေယောဂါကူးဆရာဝန်လည်းဖြစ်သင်္ကန်းကျွန်းမြို့နယ်ကိုဗစ်ကော်မတီဝင်လဲဖြစ်တဲ့အပြင်ဖျားနာကုသရေးဆေးကန်းတွေမှာအခမဲ့ကူညီပေးနေတဲ့ဒေါက်တာကျော်စွာဦးကိုကိုဗစ်ရောဂါလက္ခဏာပြောင်းလဲလာတဲ့အတွင်းအနက်မရတော့တဲ့အခြေအနေနဲ့အရင်နဲ့အခုကွာခြားချက်တွေအကြောင်းမေးမြန်းထားပါတယ်။ညာတွေ့တဲ့ဒီ3ယောက်ပေါ့နော်။သူ3ယောက်ကတော့တော့တော့ခက်ဆင်ဆင်လက္ခဏာတွေပါပဲ။ဒီအမျိုးသားလူငယ်လေးကတော့သူကနည်းနည်းနှာပြေးတယ်ပြီးတော့ကိုလက်မိမ်တာနဲ့ဖျားတယ်လို့ဖြစ်ချင်တော့သူကသိကန်းသွားတယ်ပေါ့နော်။နောက်ပိုင်းတော့သူကနှာခေါင်းပိတ်တယ်နဲ့အနံ့မရသူဖြစ်လာတာပေါ့နော်။နောက်နှစ်ယောက်တော့သူကသားဖားနှစ်ယောက်ပေါ့နော်။သူကတော့လုံးဝတစ်ဖက်တော့မှာနည်းနည်းဖျားပြီးတော့နောက်ပိုင်းအနံ့ပြောက်လာတယ်ပေါ့နော်။သမီးလေးထုံကြီးနှာခေါင်းပဲပေါ့။အဲ့ဒီသူတို့နှစ်ယောက်တော့အဲ့လိုတန်တရားလက္ခဏာရှိခဲ့ဆိုတာနဲ့သူတို့တော့ပြရသေးကန်းနေတော့ကျွန်တော်တို့စံတဲ့ပြေုံဆွဲလိုက်တာပေါ့နော်။အနံ့ပြောက်တဲ့ယောဂါ complain ကအခုပြောင်းလဲသွားတဲ့ဒီ virus pothic ရဲ့လက္ခဏာလားရှင်ဒီ 614G ပေါ့နော်အဲ့ဒီဟာလေးတခုလေ့လာကြည့်တဲ့အခါမှာဒီကနေပြောင်းနေတယ်အဲ့တော့ကျွန်တော်တို့ဒီဟိုလေ့လာဖက်ရှုတော့ဒီ mask လာထဲကကျွန်တော် Wuhan မှာစပြီးတော့ပြောင်းနေလို့ပြောပါတယ်ပြီးတော့ကျွန်တော်ဥရောပတိုက်ပြည်ကြီးရောက်သွားပြီးတော့အခုဒါကျွန်တော်တို့မြန်မာနိုင်ငံဘက်ကဒါပြန်ထပ်တွေ့ရတယ်ပေါ့နော်အဲ့လိုပြောင်းနေတဲ့အတွက်အဲ့ကျွန်တော်တို့တော်များများကဒီ corona virus ကခန္ဓာကိုယ်ထဲဝင်လို့ရှိရင်သူဝင်ကတ်လို့ရတဲ့အဲတကားပေါ့လက်ခံကောင်လေးကိုဝင်ပြီးတော့မှခန္ဓာကိုယ်တွေကိုဝင်တာပေါ့နော်။ဒါပေမဲ့အခုလက်ရှိပြောင်းသွားတဲ့ခါကျတော့သူကအဲ့လိုမျိုးမကဘဲနောက်ပရိုတင်းတစ်မျိုးပါလိုနေတယ်။လိုတဲ့အဲ့ပရိုတင်းရတယ်အများစုကကျွန်တော်ကဒီနှာခေါင်းရဲ့အနောက်ဘက်ပေါ့နော်။ဒီတက်ရှုလမ်းကြောင်းရဲ့ဒီဟိုကျွန်တော်အပေါ်ပိုင်းလေးမှာပဲကျွန်တော်ကရှိတယ်လို့ပြောလို့ရတာပေါ့နော်။သူကအဆုတ်သေးသေးမရောက်နိုင်တဲ့အတွက်အဲ့ virus ကကျွန်တော်ရဲ့ဒီအာယုံကြောနံပါတ်9ရဲ့ဦးရဲ့12ရဲ့ကိုတွားပြီးတော့ထိခိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဲ့အိုင်အွန်ကျော်တွေတာဝန်ဖြစ်တယ်ပေါ့နော်အလုပ်လုပ်တဲ့ဟာဖြစ်တယ်ဒီအနှံ့ရယ်ကြားတာလေကျွန်တော်မကြားတော့ဆိုတော့တွေ့ရပါတယ်ဖြစ်ချုပ်ပြောရင်တော့သူ့ရဲ့ဒီဒီစားပြောင်းလဲလာတဲ့အတွက်ယောဂဖြစ်ပေါ်တဲ့လက္ခဏာလည်းနည်းနည်းပြောင်းလာတယ်ကူးစက်ပေါ်ကူးစက်နေတဲ့ပြင်လာတယ်ပေါ့လေနောက်ပြီးတော့နည်းနည်းလေးဖျားငွေတွေရှိလာတယ်လို့ကျွန်တော်တွေ့ရတယ်ကနဦးရောကဖြစ်တဲ့ယောဂကိုညာခံစားကြတဲ့လူတွေကရောဘယ်လိုမျိုးခံစားရလဲဆရာဟုတ်ကနဦးဒီမတ်လလောက်ကဆိုတော့တို့ကဖျားတာအဓိကကိုဖျားတယ်ပြီးရင်တို့ဒီချောင်းဆိုးတယ်ပြီးတော့ပြီးတော့ဒီအသက်ရှူကျက်တာပေါ့နော်အဲနောက်ပိုင်းဖြစ်စဉ်အလေလောက်ပေါ့ဧပြီမေလောက်မှာတော့တယောက်စားနှစ်ယောက်စားနဲ့ကျွန်တော်တို့ကအဲ့ဒီအနက်ပြောက်တာကိုအဟိထားမိလာတာပေါ့နော်ကျွန်တော်ဒီ fever clinic တွေဖွင့်ပြီးတော့လုပ်ပေးနေတဲ့ဒီတန်ကာလဝင်ကျင်တော့အဲ့မှာနည်းနည်းတချို့တယောက်စားနှစ်ယောက်စားကတော့အဲ့ဒီအနက်ပြောက်တယ်ဆိုတဲ့ complaint ကတက်လာတော့နောက်ပိုင်းကျွန်တော်တို့ရဲ့သတ်မှတ်ချက်ဒီယောဂလက္ခဏာတွေမှာအရင်ကတော့ပါပြီးသားပါပဲယောဂအဲဒီအနှံ့ပြောက်ဒါပေမဲ့ပို့ပြီးတော့ဟိုအထူးပြုရမယ့်လက္ခဏာတွေမှာအဲအနှံ့ပြောက်တာပါကျွန်တော်ကထည့်လာရတာပေါ့နော်ရွေးကောက်ပွဲနဲ့ဆိုင်တဲ့သတင်းတပုတ်ကိုပြောရမယ်ဆိုရင်ရှမ်းပြည်ပြန်လဲထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ကရွေးကောက်ပွဲမဲဆွယ်မှုတွေနဲ့ပတ်သက်လို့ကြေညာချက်တရက်ထုတ်ပြန်လိုက်ပါတယ်ရှမ်းပြည်နယ်မှာရှိတဲ့ RCSS SSA ထိန်းချုပ်ရာနယ်မြေအတွင်းမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ကြေညာချက်အမိန့်နဲ့ညွှန်ကြားချက်ကျင့်ဝတ်ဥပဒေတွေ
COVID-19 ကယောဂဆိုင်ရာကျန်းမာရေးလမ်းညွှန်ချက်တွေနဲ့အညီလွတ်လပ်စွာမဲဆွယ်မှုတွေပြုလုပ်နိုင်ပေမဲ့နိုင်ငံရေးပါတီတွေအနေနဲ့ RCSS SSC ဆက်ဆံရေးယုံတွေဒေသရင်းနယ်မြေခံအုပ်ချုပ်ရေးဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေစီမှကြိုတင်အကြောင်းကြားအသိပေးဖို့လိုတယ်လို့ဖော်ပြထားပါတယ်RCSS SSC ဟာအစိုးရနဲ့အပြည့်ရက်လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။နိုင်ငံတကာသတင်းတွေဆက်အမယ်ဆိုရင် American ပြည်ထောင်စုမှာလမ်းမော်ထွက်ဆန္ဒပြမှုတွေကိုကင်တွယ်ရမှာအားနည်းမှုရှိတယ်လို့ပြောကြားခဲ့တဲ့ပြိုင်ဘက်ဒီမိုကရက်သမ္မတလောင်းဂျိုးဘိုင်ဒန်ကိုသမ္မတထရမ့်ကပြန်လည်တိုက်ခိုက်ပြောဆိုလိုက်ပါတယ်။ဒီမိုကရက်တွေလွှမ်းမိုးတဲ့မြို့ကြီးတွေဟာရဲတွေရဲ့ထိန်းချုပ်မှုအောက်မှာရှိနေပေမဲ့အကြမ်းဖက်မှုတွေနဲ့ပတ်သက်လို့မစ္စတာဘိုင်ဒန်ကလဝဲရင်ဆန္ဒပြသမားတွေကိုအပြစ်ပုံချမဲ့အစားရဲတွေကိုအပြစ်တင်နေပုံရတယ်လို့မစ္စတာထရမ့်ကပြောပါရယ်မစ္စတာထရမ့်ဟာနိုင်ငံရေးအရအကြမ်းဖက်မှုတွေဖြစ်ပေါ်လာအောင်ဖန်တီးနေပြီးအမေရိကန်မှာအကြောက်တရားစိုးမိုးလာအောင်လုပ်နေတယ်လို့မစ္စတာဘိုင်ဒန်ကအစောပိုင်းတုန်းကပြောပါရယ်ဥရောပမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရသူ၄သန်းကျော်လာပြီဖြစ်ပါရယ်ရုရှားစပိန်နဲ့ဗြိတိန်တို့ဟာကူးစက်မှုအများဆုံးနိုင်ငံတွေဖြစ်ပြီးဥရောပမှာဒီယောဂပိုးကြောင့်သေဆုံးသူစုစုပေါင်း2,100ကျော်ရှိကာကူးစက်မှုကနေနေပြန်ကောင်းလာသူပေါင်းလဲ2,200ကျော်ရှိပါတယ်။အင်ဒိုနီးရှားနိုင်ငံမြို့ရဂျကာတာကလမ်းတွေပေါ်မှာမနစ်အင်္ဂါနေ့ကအလောင်းမပါတဲ့အခောင်းတွေအန်နီယယ်အတိပေးဝစ်စုံတွေနဲ့လှည့်လည်ကကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုအာဏာပိုင်တွေကသတိပေးခဲ့ပါတယ်။နိဗ္ဗာန်ရင်တွေအလောင်းတဲ့သူတွေနဲ့သတိပေးခဲ့တဲ့ဒီရင်နှန်းဟာဂျကာတာမြို့ကလူနေထူထပ်ရာအရပ်ကိုလှည့်လည်ခဲ့ကြတာဖြစ်ပါတယ်။အင်ဒိုနီးရှားဟာအာရှမှာ COVID-19 ကူးစက်မှုအဆိုးရွားဆုံးနဲ့တနိုင်ငံအပါအဝင်ဖြစ်ပြီးဗိုင်းရပ်စ်ကူးစက်ခံထားရသူ 38,000 ကျော်ရှိကာဒီယောဂါပိုးကြောင့်သေဆုံးသူ 9,500 ကျော်ရှိပါတယ်။တောင်ကိုရီးယားက K-pop အဖွဲ့ BTS ရဲ့ Dynamite MTV အခွေဟာအမေရိကန်မှာအယောင်ရဆုံးနံပါတ်1ဖြစ်သွားခဲ့ပါတယ်။အမျိုးသား9ယောက်ပါတဲ့ BTS အဖွဲ့ဟာအမေရိကန်ကနာမည်ကြီးတွေဖြစ်တဲ့ Lady Gaga, Ariana Grande နဲ့ Taylor Swift တို့ကိုဖြတ်ကျော်ပြီးပြီးခဲ့တဲ့တနင်္ဂနွေနေ့ကကျင်းပခဲ့တဲ့ MTV Video Music Award ဆုပေးပွဲမှာ Best Pop Award ဆုခူးခဲ့ပါတယ်။ BTS အဖွဲ့ကနေတစ်ခွေလုံးအင်္ဂလိပ်လိုဆိုထားတဲ့အဲ့ဒီ Dynamite အခွေကိုဩဂုတ်လ22ရက်နေ့ကဖြန့်ချီခဲ့တာဖြစ်ပြီးအွန်လိုင်းပေါ်ကကြည့်ရှု download လုပ်တာအချိန်ရေပေါင်း33သန်းကျော်ရှိခဲ့သလိုအခွေပေါင်း3သန်းကျော်ရောင်းချခဲ့ရပါတယ်ရှင် BBC ကထုတ်လွှင့်နေတဲ့အစီအစဉ်တော်တော်များများကို www.bbcworldservice.com/podcast ကနေ download လုပ်ပြီးနားဆင်နိုင်ပါတယ်ရှင်